ဥစ္စာရာဟုပုံတွေရှိရှိဥစ္စာဝနာရှင်တွေသိနေမှာတရားတွေကျမ်းစာမှာမှန်ပြီးဆုံးပြီးတော့ဒီခုလိုသက်တာမှပြနေတယ်မေတ္တာမရှင်းပြီးတော့ဘုံဘုံတော့ကြားဖို့ပါဗျာအမှန်တရားဝမ်းသာကြကောင်းပါလေတရားတွေပုံများအခုဆိုရင်ကြားပြီးတော့ပြောပြီးညာဝမ်းသာကြကောင်းပါလေဆက်တာထားတာဘုရားကျန်ရလို့ပြီးတော့ဘုရားညာကျောင်းလာပြီတချို့ကဘုရားညာပေါ့နော်အပြည့်တွေပဲပြည့်ပြီးရင်ပြည့်ရင်တစ်ပြည့်ဆက်ပြည့်နေတယ်အပြည့်တွေပဲအပြည့်တိုးကြီးချင်းမှရှောက်နေရနော်သုတ်တန်ပါးစားတင်ကြီးတဲ့မှာရှောက်နေရသလိုရွာစိုးကုန်းတွေရှောက်နေရတယ်လို့မိတွေတော်လို့ပြောကြတယ်ချင်းမုံနေရာရီမိလောင်တော်ကြီးတဲ့မိလောင်ရဲ့ရွာကြီးရဲ့သွားနေရတယ်နော်ဒါမှအဟုတ်တာလားပြည့်ပြီးရင်ပြည့်ရင်အပြည့်တော်ကြီးရနေကြတယ်နော်သမထတလထူထောင်ခဲ့တဲ့ကျေးဇူးတွေကဒီမှာလာပေါ်တော့တာပါလေဝိပဿနာရဲ့ဒီလိုမျိုးလို့နာမရူပနာမဘုဒ္ဓဖိဋ္ဌာနာမဖိဋ္ဌာနာမရူပဖိတ်စီကဒီနာစပြီးတော့ဘယ်ရှင်းရှင်းလင်းလင်းမြင်ရတာဘာမှမလဲနဲ့ဉာဏ်ပြာတမ်းမှုဆက်နေတယ်။မြတ်စွာဘုရားဘာဝနာနဲ့တွေ့လို့ရှိရှိတော်ဘုရားရှင်ရဲ့ထက်ကတရားဘာဝနာလေးအားထုတ်တဲ့ဒီလိုသာဝနာတို့ကြောင့်ဒီခုလိုအားထုတ်ကြရတာအနာဝန္တာကိုကောင်းတယ်။ရကလေးတူတော်လေးနဲ့အပေါ်မတ်မှန်ဆက်ဆက်သမထလည်းသမထမှုဝိပဿနာလည်းဝိပဿနာမှုဒီပြည်ရင်ပြတ်တာသာနေကြလေနေခဲ့ကြအမှန်ဝန္တာဆရာကောင်းပါလားဒါရင်းနေတာအပြစ်တွေနေတာဟာနော်ပရှင်နစ်တွေဘုရားဘာသာကအပြစ်ပါကွာတဲ့အဆိုးမြင်ဝါဒပါနော်သူတို့ကလောကကြီးထဲမှာအကောင်းရှိတယ်ထင်နေသေးတာကိုနော်ပရှင်နစ်တွေနော်အဆိုးမြင်ဝါဒကွာတခြားဝါဒတခြားအယူတွေကအကောင်းမြင်ဝါဒပေါ့နော်ဒီရာတော်မှာတင်းကျိုင်းတယ်မှာဗမာတင်းကျိုင်းမှာကြောက်စရာကြီးဒီလိုတော့ဟုတ်လားနော်သူတို့တင်းကျိုင်းနေတော့စားနေပါတယ်နေထားတယ်တရားမှတော့ပြောကြကောင်းတယ်နော်အဲ့တော့ဗမာဘုရားဘာသာတရားတွေကသရှိမရှိအဆိုးမြင်ဝါဒအဲ့တော့ဘာရှားစားလို့ဆရာကြီးပြောစတိုင်းပြောတယ်တတ္တဝါတွေကြိုးရတာနဲ့ပတ်သက်ပြီးလူချင်းအောင်ဒီလိုတွေထုတ်ပြီးပြောရေးပြည့်ချင်းအဲ့ဒီပန်းမှန်နေဘူပိမှန်နေကိုကြတာတကယ်သဘာဝနဲ့ပုဂ္ဂိုလ်ဟုတ်ရဲ့လားထားပါတော့အဲ့တော့သုတ်တန်သစပြင်းလုံးကတော့ကြားနေရတယ်လို့မိလောင်ကျင်ကြပြည့်ပြည့်သွားနေရတယ်လောကကြီးထဲမှာအကောင်းမရှိဘူးဗျာတော့ပြည့်ပြင်းပြည့်ရင်ပြည့်ပြင်းပြီးတဘောတစ်ခါပြီးရဲဆိုတာယောဂီဘာမှမကြောက်တော့ရှိမှချက်တိုင်းရှိမှချက်တိုင်းဖြစ်ဖြစ်ပြီးတော့ကြောက်ကြောက်သွားတာပြည့်ပြည့်သွားတာပေါ်လာပြီးတော့ပြတ်ပြတ်သွားတာအများအားမြင်နေတယ်အများအားကြည့်နေမိုးတိတ်တံခရာကြီးတံခရာဆိုတာပေါ်လာတယ်ဖြစ်လက်ပြတ်လိုက်ပေါ်လိုက်ရိုးလိုက်ချုပ်လာဒါတံခရာပါပဲနော်ခန္ဓာနဲ့စပ်ပြီးပါပြီနော်ဘာသာဝတ္ထုပုံစံဒီတာတံခရာကြီးပါပဲဖြစ်ဖြစ်အစဉ်တိုင်းကြီးပါပဲနော်ပြည့်နေတဲ့အပြည့်အစုံတိုင်းကြီးပါပဲအပြည့်တော်ကြီးပါပဲအဲဒါယောဂီတို့သာကျေဝိပဿနာရောက်လာတဲ့အခါတော့သမထလုံးလို့ပြသမထကမဂ္ဂင်၃ပါးမဂ္ဂင်အစ၃ပါးဒါယောဂီများပြီးကြပြီးပါသမ္မာဝါယာမလို့ဆိုတဲ့ဝိရိယမဂ္ဂင်တတိမဂ္ဂင်သမာဓိမဂ္ဂင်မဂ္ဂင်၃ပါးဝိပဿနာရောက်တဲ့အခါတော့သမာဓိအစာပညာဝင်လာတယ်နော်ဝိရိယမဂ္ဂင်တတိမဂ္ဂင်ဒါကတော့သံဃာဝိပဿနာသမာဓိနေရာမှာပညာမဂ္ဂင်ဘာမှသိချင်တော့နော်ပညာမဂ္ဂင်ဘူးမှာအာဒါတိပမဇာနုတတိမာဝိရိယလောကိအပိစ္ဆာဒေါမနတံယောဂီပုဂ္ဂိုလ်ဟာအာဒါတိ
ဒီနေရာမှာပြီးရင်ဒီလိုတော့မဆုံးတော့သမ္မာဒရာဒုက္ခဝိရိယလည်းရှိရမယ်အာတာပိသမ္မာဇာနောဖြစ်တာပြစ်တာလည်းဆွဲချသိနေနိုင်တဲ့ပြတ်ပြတ်သားသားပြီးပြီးပြင်းပြင်းနေတဲ့အတိဉာဏ်လည်းရှိရမယ်ဝိရိယပြီးတတိမာဖြစ်ပြနေတဲ့အာယုအပေါ်မှာအမြဲတမ်းကတ်ထားတဲ့တတိလည်းရှိရမယ်အဲ့ဒါလို့ပညာမဲ့ခင်ဝိရိယမဲ့ခင်တတိမဲ့ခင်သုံးပါးနဲ့စောင့်ကြည့်တဲ့အခါကိုအာဒါပိသမ္ပဇာနောတတိမာဝိနည်းလောကေအဘိဇာဒေါမနတံအဘိဇာဒေါမနတံဒီနေရာမှာအဘိဇာကမြည်ရှိတာမဟုတ်ဘူးသူတော်ဘာစိတ်ကိုရှေးရှုကြံစည်တာမဟုတ်ဘူးသူတို့စိတ်ကိုတည်းဖြစ်အောင်စိတ်ထဲကမတရားလောဘဖြစ်တာမဟုတ်ဘူးဒီနေရာမှာလောဘပဲဒေါမနတံဆိုတာကဒေါမနတစိတ်ကိမှုဒီနေရာမှာဒေါသစိတ်ကိဝိနည်းလောကေအဘိဇာဒေါမနတံလောကေမိမိရဲ့လောကလို့ဆိုတဲ့ခန္ဓာ၅ပါးကိုလောကလို့ဆိုတဲ့မိမိခန္ဓာကိုယ်ပေါ်မှာခန္ဓာကိုယ်ရဲ့မှာအဘိဇာဒေါမနတံအဘိဇာလို့ဆိုတဲ့လောဘဘာသာနုတ္တယဒေါမနတကိုဆိုတဲ့ပဋိဒါနုတ္တယနှစ်ပါးကိုဒီနေ့ရောက်ပြန်ဖြောက်နေရဲ့ရှိမှလိုက်တာနဲ့လောဘတွေမလာတော့ဘူးဒေါသတွေမလာတော့ဘူးအဝိဇ္ဇာမလာတော့ဘူးမာနတွေဒိဋ္ဌိတွေမလာတော့ဘူးအဲဒီဝိရိယသတိပညာမဲ့တဲ့သုံးပါးနဲ့ရှင်းအောင်အသက်ကိုစအောင်ရှိမှသွားတဲ့ရုံးဘိုးဒါရီအထူးပယ်ရှားမရဘူးနော်အထူးပယ်ရှားမရဘူးဒီလိုကကာမသံဃာနိဗ္ဗာန်ပြပါရနိဗ္ဗာန်နော်ဒီလိုမှမပြောမရှိအဲ့ဒါကအလုံးစုံပယ်ရှားပြီးသားပယ်ရှားပြီးသားဖြစ်သွားတယ်ဝိနည်းပယ်ဖြောက်ပြီးမှဆိုရင်နိဗ္ဗာန်တော်မဟုတ်ဘူးဒီတော်ကဓမ္မတကိစ္စတတူတောင်းဝင်းဟာတရက်တည်းမြည်ပြီးတော့လွဲသွားတယ်လွဲလည်းရဲ့တရက်တည်းမြည်နေတယ်လည်းလည်းရဲ့စွာပြီးတစ်ချိန်လေးစာရေးကြရဝိပေဒါလို့ရှောက်တယ်နော်ဝိနည်းပယ်ဖြောက်လို့ရှိမှရင်ပဲဒါပြီးပယ်သွားတာမြို့နာပယ်သွားတာရှိမှရင်လည်းပယ်သွားတာပယ်ပြီးမှရှိမှတာမျိုးဟုတ်အဲ့တော့ဒါလေးကအဲလိုပါတာပြန်မဲ့အောင်တော့after destroying ဘာများဒီလိုကြားနေအဲ့ဒါမှားတယ်နော်ဒီလိုပါတာပြန်မဲ့ after destroying နော်အဲ့တော့ပယ်ဖြောက်လို့ပယ်ဖြောက်ရင်းနဲ့ဘုရားတရားတွေပယ်ဖြောက်ရင်းနဲ့ဒီလိုပြီးပါလေအဲ့ဒီကံရဝိဒနာတွားပြနော်တွားပြီး၅မျိုးရှိတဲ့အထဲကသရိယာဝိဇ္ဇကနာတော့အဲ့ဒါကြောင့်ဒီလိုတို့ကျင်းကျော်မှာဒီညာနဲ့ရောက်လာတဲ့အခါတော့မြေနာကိုရှင်းသွားပြီးဓမ္မစံဃာမြေနာပြပါရမြေဒါတွေကအဆုတ်ပိတ်တရားပတ်တဲ့အောင်ဆုတ်ပိတ်ထားတဲ့ဒီရောမြေနာနော်လူကျင်တာတွေတောက်ပတ်ထားတယ်စိတ်ကြီးမဆုံးကြနေတာတွေဒေါသဖြစ်နေတာတွေမကျေနပ်နေတာတွေဘယ်လိုလဲစိတ်အလိုမကျနေတာတွေကိုယ်လည်းအလိုမကျဘူးလူသားတွေနေတာထိုင်တာလည်းအလိုမကျဘူးနော်ဒါရဲ့ဘုရားကြီးနေတာဘယ်လိုဘုရားကြီးကဘာညာဟာတဏှာဝိရစားတာဘယ်လိုစိုက်တယ်အလိုမကျဘူးပဋိက္ခပါလိမ့်တယ်နော်ဒါမှမဟုတ်ဘာသာရဉာဏ်တွေအဖြစ်တွေကိုမြင်နေမကောင်းတာတွေပဲနော်အဲ့ဒီဝိရဏတွေခိနာပဒနိဝရဏပိချနာကြီးနော်ဝိသုဒ္ဓနိဝရဏဥမဟုတ်လားငါမြင်နေတာနော်အဲ့လိုပါအခုဒီနေရာရောက်တဲ့အခါတော့ဥရိယဘုရားဉာဏ်အရင်ပိုင်းကစပြီးတော့သိကြကြလို့တထာပရိဗန္ဒဝိမု တ္တကပဏ္ဏတ္တဥရိယဘုရားဉာဏ်တော်ပဋ္ဌာယယာဝမိရောမှာဥရိယဘုရားဉာဏ်အရင်ပိုင်းကစပြီးတော့ရှိမှတ်တဲ့ယောဂီပုဂ္ဂိုလ်အားပရိသနာဝိမု တ္တတာနိဗ္ဗာန်၅ပါးကကောင်းစွာလုံးလုံးလာပြီးဖြစ်သောတတ္တထိုယောဂီပုဂ္ဂိုလ်အားဒီမှာကဆွေးကြပါဗျာနော်ဥရိယဘုရားဉာဏ်တော်ပဋ္ဌာယယာဝမိလုံးမှာဥရိယဘုရားဉာဏ်အရင်ပိုင်းကစပြီးတော့အနုလောမဉာဏ်တိုင်းအောင်
ဒီလက္ခဏာအာဝတ္တတော်ကလက္ခဏာရေးသုံးပါးပြင်ပြီးမြင်ရတဲ့တရားတွေပါလားဒုက္ခခရထိနာပြတ်ပေါ်သွားတဲ့တရားတွေပါလားအဝိဇ္ဇာခရထိနာပြောပြသွားတဲ့တရားတွေပါလားဒုက္ခဘယထိနာကြောက်စရာကောင်းတဲ့တရားတွေပါလားအနတ္တအတ္တရကထိနာဘာမှအာတုစရာမရှိအဖြစ်ပါဘာမရှိကိုယ်တို့ချင်လို့မရှိသူဖြစ်တဲ့လို့ဖြစ်နေတဲ့အနတ္တတရားတွေပါလားအဲ့ဒီလက္ခဏာတွေသုံးပါးကိုအာရုံတွေကတင်းနေတယ်ဝိပါဒနာပရံဘဝယဥရိယပြန်ရောအယံပိုင်းဟာကြောက်တယ်တော့ဒီမှာဉာဏ်တရားဉာဏ်အာရုံတော်ကမိဂိတဉာဏ်လို့ရှိတဲ့ဉာဏ်ဉာဏ်အဆင့်ရင်းနေပฏิပစ္ဆန္ဒတော့ရှိသွားရှိသွားသိကြသိကြရဲ့လို့လောကီပုဂ္ဂိုလ်အားနာဝဝိပဿနာဉာဏ်လေးဥဒယပယဉာဏ်အယံပိုင်းကအစပြီးတော့လောကဉာဏ်တိုင်းအောင်ကိုယ်ပါတော်ဉာဏ်တို့ဒီပฏิပဒါနာသာတက္ကနာဝိပဿနာမှာအကျင့်လမ်းစဉ်စင်ကြယ်သွားလို့ဉာဏ်ကိုဖြစ်လာပြီတဲ့နော်အရှင်ရတော့ဒီလိုလိုခရီးဝင်တွေကနည်းနည်းကိုယ်ကြောင်းလာတော့ဆိုတာရတယ်သူ့ကိုစာလို့ပြောတာနော်ဥဒိယဘုရားတော်ပတ္ထာလာယာဝမီလောပါပါအနည်းခါရင်ဒီအရှင်လက္ခဏာကြီးတော့မှဖြစ်တဲ့ဒီခုံရင်းသူတို့သွားတဲ့ဉာဏ်ကိုခါပฏิဉာဏ်နာနာတနာဝိသုခေါ်တယ်သူကြောင့်ပြရနော်ပုံချုပ်တာဒါဝိသုတ်ကလာတဲ့စကားတွေချုပ်ပြထားတာဗျာနော်အခုအပိလမ်းစဉ်စင်ကြယ်သွားပြီအမှန်အဲ့ဒါအာဝိသဆိုတာကောင်းပါနော်နာဝိမာဆိုတော့မှာတော့အဲဒီဝါရီကျတော့အားထုတ်ကြတဲ့အခါမှာနော်မလို့ပြောမယ်တချို့ကတချို့ယောဂီတွေကဒီကစပြီးတော့စူပေါင်းပြီးတော့တဏှာကြီးရဲ့ပညာကြီးစူပေါင်းထိုင်ကြတယ်ဒီကနေ့နလတိုင်းနဲ့လုပ်ခဲ့တဲ့ယောဂီဟာပညာပြီးပညာစနစ်ကိုကြားတာလုပ်ခဲ့တယ်ဆိုလို့ရှိရင်နော်အဘိဓမ္မေတဆွေးတဆင်ရလာရင်မဟုတ်ပါဘူးထိုင်တိုင်းနဲ့အားရည်ပဲတဏှာကြီးနနာကြီးသုံးနာရီဆိုတာအပါလို့ညာနော်အပါလေးနဲ့ရနိုင်တဲ့အခြေရောက်လာပါဘူးရောက်လာတဲ့အတိုင်းနဲ့တတိယတော့မင်းကစပြီးတော့ဆရာတော်ကြီးပြောမှုတော့အမှုသားတို့ဒီလိုတွေကိုဒီလိုဝယ်လို့ဖြစ်တယ်နော်စူပေါင်းလို့ထိုင်ရအောင်မြင်ရဘူးရတဲ့မတ္တိဗမာလေးတတ္တဝါလေးတာရုခေါ်ရမှာအမှားတတ်ပြီးလို့စူပေါင်းပြီးတော့ဦးကြမယ်မိမိအာထုတော်တရားဖြင့်ဒီမှာဘာမှဘုဒ္ဓမပိပတိယဘုရားမြည်နေသံဃာပြုနေသံဃာပြုပြီးပူဇော်ကြမယ်မိမိတို့ရဲ့စိတ်ဟာလည်းတခါလည်းနိဗ္ဗာန်ကိုကံရှင်းလို့ထားနိဗ္ဗာန်ကိုစိတ်ကိုတခါလည်းတောင်းတာဒီသေးတယ်ဒီရာနေဒီအပြတ်တော်ကြီးကလုပ်မယ်ဒီဟာရှိတယ်ဒုတိယကြတော့ဖျားကြည့်ရနော်ဖြစ်တဲ့နေရာရှိတယ်လို့မဖြစ်တဲ့နေရာရှိတယ်အိတ်ချင်တဲ့နေရာရှိတယ်လို့မအိတ်ချင်တဲ့နေရာရှိတယ်မဖြစ်တဲ့နေရာရောက်အောင်သွားမအိတ်ချင်တဲ့နေရာရောက်အောင်သွားပါဒီလိုဆိုလို့ဆရာတော်ဘုရားကြီးနော်ဒီလိုခါခန္ဓာကိုယ်ကြီးတစ်ခုလုံးတနေ့လုံးတညလုံးမှတ်နေတော့အဖြစ်ကြီးတွေလည်းပြင်ရတယ်တခုမှအကောင်းမှုဖြစ်ဟောခုဒီလိုပြောတော့မယ်ဒီကြောက်စရာဖေးဒီတစ်ခုတစ်ခုပြောတော့မယ်နော်ဘုရားမှာဟုတ်ပါပြလိုက်တာလို့ဒီနော်အိမ်ခါမိုးမှာအရှင်လောက်ထားတဲ့ဝလုံးကြီးပိုးထောက်ကိုတစ်ဖွဲဖွဲနဲ့ပိုးပုံပြကြတယ်လို့ခန္ဓာကိုယ်တစ်ခုလုံးဘာဝံကျဲပြီးရရမရှိအောင်ထောင်အောင်ပြည့်နေပြည့်ပြီးရင်ပြည့်နေတယ်နော်ဘာမှအထုတ်တာမရှိဘူးအနတ္တဒီမှာအနတ္တရှင်းတာဗျာအနတ္တဉာဏ်ကဒီနာလောက်ကစပြီးတော့အနတ္တဉာဏ်ကြီးအနတ္တလက္ခဏာအနတ္တမြတ်တာဉာဏ်ကြီးပို့ပြီးရှင်းရှင်းလာတယ်ကြာဒီကြာရှင်းပါကြတယ်ဒီချိုးကကျေးဇူးတင်တယ်ဘာလို့ဆိုတော့ခန္ဓာကိုယ်မှာနာကျင်တဲ့ဒုက္ခကြီးကိုဒီမှာတစ်ခုပေါ်လာတဲ့အခါနော်ဒုက္ခဝိရိယမာနတာဝိရဏအပ္ပမဇာနတာသုတိတာမယောအတုသိဒုက္ခဝိရဏကိုမခံနိုင်တဲ့ပုဂ္ဂိုလ်ကဟောဒေါသဖြစ်လာတယ်ဒေါမနတာဖြစ်တယ်ကြောက်လာဒါဒေါသကသုတိတာမတရားကြောက်တာလည်းဒေါသပဲအားငယ်လာတဲ့ဒေါသပဲစိတ်ဆိုးတာလည်းဒေါသပဲစိတ်အလုံးမကြတာလည်းဒေါသပဋိက္ခမဖြစ်ရဘူးဒုက္ခဝိရမာနတဝိရဏအတ္တမဇ္ဇနောတောပฏิဒါမိဝိညောအနိသိ
苏在那呀哦，老在苏呢，他怎么苏呢枪，苏的路呗，苏看下的路呗，看那路嘛那边看这个路的那些路，哦，新开的没枪了，喏，他们那大路的呢，是新木多了。苏苏在那呀嘛，苏呢他从那搞的，那看那呀路喽，该一个都看过嘛，谁家一个都看的，不离我那里。哎呦，那对面我们拿来下，按来下，哎呀，出了呗。所以说多年呢，不是那出了下不离。哦，是刚才那个搞的，出钱的那出回来些，多比的最近的哈。送不到过来的搞的，哎，你多看呀，那个那抢哪里？这个你是个我对到了，有几个其他的哦，他的下去那了，都是刚才那把啦，有几头啦，所以你好啦，哎，路个道理包啦的，然后有几头可以路喏，地皮一点都没呀的，喏，地皮抢来的苦来的苦，啊，都要讲理嘛，啊，抢来的刚刚嘛没得好的，谢，别的就去搞了。看那个一只苦肉呢，哎，我们一到一块一摸摸的，别不一样，对那嘛确实呀，就是呀，对大家的辛苦。现在那看那个一，我们打拉的天呢，拉的天呢，拉的看去的看面哪里看哪里，拉的出来的时候，猪把跟伢的叫过去的，猪把他们去哪里？猪看跟伢的心话哟，再可以过呀上呀看呀多呀，抢哪了就行了。都看出来啦，都要上来，一家看看，都能都看出来啦。大家回都是看啦，大家哈都啥不懂，看那个我几个看的呀的，我当然嘛知道啦。就我都几个那地下他的没呀，地下的客户的没呀，妈妈客户的没呀，那两个人的苦嘛，当然不是所有的人呀的，说鼻炎说炎，脑骨说呢，那么有还是一样的。那就说嘛，不说了的奶奶就是这个喏。哎，那就说嘛，还有说的上嘛，我们那刚才抢哪里给你的，有这个破啥的，说的就更加给人家的呀，反正去说出来，那个喏，天兄弟都恰他来搞的，恰的啥的喽，刚才嘛开会底下来的搞的，一不是的，一三有的，这些可以。他不是先推滚事，然后当初就懵了，你爸不干喏？哎呦，刚才不是给那个路底下来搞的，我知道，底下的天下来，没比不呀，来没的，来这种没的，干嘛这样叫过来？干嘛要到比不了，没比不呀？哎，反正先哎，你推滚事当中啊，实在了，很难下去抓了，哎呦，谁的钱有的钱，贴在，大家都在这个路上双穷多的，这才是你在考的，哎，我那个多少的嘛，多少的压力，多少的没压力，都喜欢你的这样的，我就看到过来嘛，就去他们就是大家从那边喽，今天啊，这个话你说出来的从那边喽，个人人家有下去，谁看就多了，老大的话抢了，那老不大啦。我要想到我呀，别人嘛呀，给他的呀，别人嘛呀，嘛哪里他在那里看那都嘛看了，多的一些说起，我看都在家有了，你这些年看啥的呀，那哎，有了就看啥的呀，这路那么强大，我这人怎么强大的没来东西？现在来看，我看都。当然都苏里上的苏里娘们的看那个推出来的推出来的看的呀，都当然都都有谁的嘛，大家都看看那。当然都苏里安定的看的都用刷的看的呀，都哎嘛这样说的人，哎起码高不对了，哎那都那些高的不花钱那没呀人。大家这个要说嘞，阿爸他说，哎呀妈，你说那个路我说了，哎呀妈，你说了，就不得不了，敲给白那敲，都咱都是宿舍的，这里呀呀，拿的呀呀拿，哎路拿你了，看那个一看兄弟阿姨，俺们家这是家高呢，拿来他苏州话呢，平时盖的，阿爸他说，哎呀妈，你到不来都看那路路嘛，修年的呀来他不呀，年里平安年里，咱不如给大家为啥跟他路把人干吧？
အတိတ်ကြောင့်တရား၅ပါးကြောင့်ငါလိုချင်လို့အခုငါဒီဒုက္ခကြီးရောက်နေတာဒီခန္ဓာ၅ပါးမရှိမှချမ်းသာရောက်တော့မယ်အဲ့ဒီချမ်းသာတဲ့တရားที่ငါလျှောက်မယ်နော်နောက်ပြီးတော့ပုညတော့ပရတော့အနတ္တကိုဘယ်လိုထင်လာလဲဆိုတော့ပုညတော့ဘာမှအနှစ်သာရရှာမတွေ့တယ်နော်ဇီရိုနော်ဘာမှရှာမတွေ့တယ်ဘာမှအာဟုစရာမရှိတဲ့ခန္ဓာကိုယ်ကြီးရုပ်ကတရားကြီးအဲ့လိုနဲ့ပေါ်လာတယ်။နောက်ရှင်ရင်းရှင်ရင်းနဲ့ကိုယ်ကိုခန္ဓာကိုယ်ကြီးရှုနေမယ်လို့ငါမဟုတ်တော့ငါပြောက်သွားတယ်။ဒဇိမ့်တရားစားလို့စိတ်ထဲမှာအဖိညာထဲမှာထင်လာလေငါနဲ့ဘာမှမဆိုင်ပါလား။ဒဇိမ့်တရားစားပြီးပါလား။ဘရတော်လေးရှင်နော်အမျိုးထောင်းမောင်းထအောင်ဒီနေရာမှာထင်နေခဲ့တာ။အဲ့တော့ပြောပါဗျာအပြစ်ကမရသေးဘူးညနော်အပြစ်ကမရသေးဘူးပြောမှာနော်တောက်လျှောက်ပြစ်နေမှာပဲအပြစ်ပြောကြီးတွေရောက်ကြတာအဲ့ဒီအပြစ်ပြောကြီးကလုံးဝအောင်ဒါမျိုးသူစစားကအာထုကြလို့ပါမတ္တဒုက္ခပရိစ္ဆာကပတ္တိစေဝိပုလံဒုက္ခံဝိပုလံဒုက္ခံအလွန်ကြီးကျယ်တော့နိဗ္ဗာန်ချမ်းသာကြီးကိုပတ္တိစေမြင်နေမှတော့မတ္တဒုက္ခပရိစ္ဆာကတခဏလေးသက်သာတာချမ်းသာတာနေရာကျတာလေးကိုစွန့်ရမယ်နော်ဒီမှာကမတ္တဒုက္ခပရိစ္ဆာကသစီပတ္တိစေဝိပုလံဒုက္ခံအဲ့ဒါကိုဆရာတော်ရှင်မန္တာပြုံသားလို့ဆရာဟိုစကိုင်းဘက်ကမဟာကံနာဆရာတော်ဘုရားကြီးနော်အနာကံကြီးလို့ဆိုကြပြီးတော့ယဟန်ဘောကိစ္စဒီတော်နဲ့ဆရာတော်ကြီးပြတာဒီဘာနဲ့ကဒီကိစ္စတဲ့ကြောင်းကိုပြထားတဲ့ဆရာတော်ကြီးကယောဂီတွေကိုဘယ်လိုဆုံးပါလဲလို့ဆိုတော့နော်ဒါလေးပြောပြချင်တယ်ဘယ်လိုချုပ်ပါမလဲအပေဘေးကြီးကိုမြင်နေမှတော့နည်းနည်းဆင်းရဲတာလေးတွေကိုစိတ်စိတ်သိခံပါကောင်းလားဗျအပေဘေးကြီးလို့ဘေးကြီးနေမှတော့ဒီခန္ဓာကိုယ်ကြီးရှိနေတာဒါတွေပြအောင်မလုပ်နိုင်ရင်တော့ခိုးဖြစ်လိုက်နားဖြစ်လိုက်နတ်ဖြစ်လိုက်တိရစ္ဆာန်ဖြစ်လိုက်အယုတ်တောင်ကိုပုံပြီးတော့ဒီတန်တရားခရီးဆိုင်ကြီးကိုရှောက်ကြရအောင်မယ်အဲ့ဒီခန္ဓာဒုက္ခအပေသွေးကြီးဒုက္ခတွေမြင်မှတော့အခုနည်းနည်းလေးဆင်းရဲတာကိုစိတ်မိတ်ပြီးရောပြီးခံလိုက်စမ်းပါဟောသမထပိုင်းကနော်ငကားကြီးကအပြန်ငရေကြီးကိုဝင်ကြတယ်ဟုတ်လားအမရိပါဒာတိပါဒာကုတဲ့တတ်လို့ခါတယ်ငရေသူ့စာခုလို့ခါတယ်ငရေနော်သူလာကိုတရားမတရားစီရင်လို့နော်တရားကိုမတရားစီရင်လို့ခါတယ်ငရေဘုရားဘလို့ခါတယ်ဒီမာနဘလို့ခါရတယ်ငရေတွေတစ်ထပ်ပြီးတစ်ထပ်ထပ်ပြီးတာနော်ဘယ်လာဘယ်ရလက်တန်းနော်ဒီအချမ်းရငရေဒီအကုန်ငရေဒုက္ခတွေမြင်ရတာယောဂီတွေပြောကြတန်လူသူတန်မီးရဲနေတဲ့တန်လူသူမှာပြေးသွားနေရနော်လက်ပါမဆူးနေတဲ့တခါလဲဘောထုတ်အောက်ကထုတ်နော်အပေါ်နဲ့တော့ဘောဆူကအောက်ဆိုင်နေအောက်ဆင်းတဲ့ခါတော့အောက်ကဆူကပေါ်ထောင်းနေလက်ပါမရဲနော်ယောက်ျားတက်ကြငိုကြရဲကြဒီလိုလည်းမပြောက်ဘူးပြန်လို့ဒီမှာဆက်ခံရတယ်ငရေဒုက္ခတွေအဲ့ဒီဒုက္ခကြီးကိုမြင်နေမှတော့ဒီဒုက္ခလေးကိုတွေ့ပြီးတော့နော်ဒုက္ခရဲ့ပုံဘက်ကဒုက္ခလေးကိုခံစားနိုင်အောင်ပုံပြီးတော့ဒီခံပါမာဂမောဆက်လို့ဖြစ်တယ်။နောက်ရှုမှတ်တိုင်းအရိယာတဏှာဥပါဒာနဲ့မဝင်တော့တဲ့အတွက်လောဘဒေါသတွေမဝင်တော့တဲ့အတွက်လူရဏတွေကျင်းလာတဲ့အတွက်ချမ်းသာအမတန်ဆုံးကြပြီးတော့ငြိမ်းချမ်းပြီးလာတဲ့တကယ်ကនិရောဓဆိုတဲ့နိဗ္ဗာန်ချမ်းသာကြီးကိုဝိသနေရတယ်နော်အေးဒါတွေပြပြအောင်ငါမှတ်နေတယ်ဆိုရင်တကယ်ငြိမ်းလေးတဲ့အတ္တမရတာနိဗ္ဗာန်တကြီးကိုငါခေါ်ရတော့မယ်ရရှိဆိုင်တော့မယ်နိဗ္ဗာန်ချမ်းသာကြီးကိုမြင်နေမှတော့လောဆယ်သက်သာတာချမ်းသာတာလေးတွေကိုစွတ်ပါဒါတော့ဘုရားကြီးကဒီဆုံးမပါနော်နိဗ္ဗာန်ချမ်းသာကြီးကိုချမ်းသာကိုခံမှန်းလို့ရနေမှတော့မြင်နေမှတော့လည်းနဲ့သက်သာတာကိုချမ်းသာတာလေးတွေကိုစွန့်နိုင်အောင်စွန့်ပါအပေငယ်ရသေးဒီဒုက္ခဘုရားကိုမြင်နေမှတော့လည်းနဲ့လေးဒုက္ခခံရတာလေးတွေကိုကျင့်နေပြီးခံပြီးတော့ဦးကြီးတို့မှန်းရဲ့ဒုက္ခခတ်သိမ်းချုပ်ရရင်းနဲ့နိဗ္ဗာန်ကိုဒီကိုကမျက်မှောက်ပြုဝန်ဆောင်နိုင်ရပါပြီဗျာသာဓုဆရာတော်သံဃာတော်ဆင်ញများဇံဝေအင်းကြီးက
ယနေ့နေ့ဥပနိဒေယဆိုတရားရှိမှတောင်းရနေကြယောဂီသူတော်စင်ပေါင်းနေကြဒီနေ့တရားလူလာပြီးကို9ရက်1365ခုခရစ်နှစ်2004ခုဇန်နဝါရီလ16ရက်ရောက်လာကြပါပြီတရားစခန်းသိမ်းဖို့9ရက်လောက်တာလို့9ရက်6ရက်လောက်တာလို့ပါတော့ရှိသွားခြင်း9ရက်တိတ်ကြမှာတော့လေဗျာနော်နောက်ဆုံးရက်မှာပြိုင်ပြီးတော့နားနားနေကိုယ်ကဒီကတော့မချဘူးဒီသာရှိပြင်တော့မထွက်ရသေးပါဘူး21ရက်နေ့မှာပြိုင်ပြီးတော့ပေါ်ပါပါဒါပုံရယူတဲ့ပုဂ္ဂိုလ်များရောက်ကြအချင်းချင်းလိပ်စာတွေဖလေလို့တဲ့ပုဂ္ဂိုလ်များဖလေကြသမထမှတ်တမ်းဝိပဿနာမှတ်တမ်းတွေဒီဆုံးလေးကဆက်လုပ်ပြီးတော့အဲဒီတည်း21ရက်လာခွင့်ကြီးမှာအဲ့ဒါလိုနားနားနေနေနဲ့တရင်သုံးပုံပြပြီးတော့ညာလာထားကြပါလေဒါပြီးတော့ကျမ်းမာရေးပြည့်စုံရတယ်မဟုတ်သေးပါဘူးဒီညာတွေကအလွန်အရေးကြီးတဲ့အတွက်နှစ်လလုံးအားထုတ်ခဲ့ကြတယ်တမာတိကြီးဒီညာတွေရောက်တော့မှတ်လို့မကောင်းဘူးကိုဟာကြီးဘာကျဲကျဲကြီးငါတမာတိကြီးကြကုန်နေပြီလားမှားရတာတွေကလည်းဘာမှမဟုတ်တာဘူးဘာမှမရှိတာတွေမဟုတ်တာတွေနေရာမကြတာတွေအရတာမရှိတာတွေမှတ်နေရတယ်တမာတိနဲ့ကြသွားသလားဘာကျဲကျဲကြီးငါညာနေညာရော့သွားသလားအဲ့လိုသင်နေလဲရောက်တတ်တယ်အဲ့ဒါကြောင့်ဒီညာလေးတွေမှာရောက်ရတော့ရက်60ရှိခဲ့ကြတဲ့နေရာမှာဒီညာလေးတွေအရေးကြီးတဲ့တွေမြင်မလို့နဲ့ကြားကဒါကြီးကကျူးစားပြီးရှောက်ခါနေခြင်းဖြစ်ပါတယ်ဗျာညာလေးကျသွားတာမဟုတ်ပါဘူးဗျာတမာရီကြီးညော့သွားတာမဟုတ်ပါဘူးညာလေးတိုးရပါပဲဗျာတမာရီတွေကလည်းကောင်းနေပါပဲဗျာမိမိမြင်ရတဲ့အကျက်တွေပေါ့ဗျာနော်အဲ့ဒီအကျက်တွေအမှတ်လုံးမသွားပဲနဲ့စိတ်ထားလေးတွေဘဲကွဲမြင်အောင်ရှိမှတ်တဲ့အကြည့်ကလေးမပြတ်ဖို့ဒါပဲလို့ပါဒီငါနေမှာကအမတန်ဖြန့်ကျက်ပြီးတော့ကြည့်ရဉာဏ်လေးပါဘုရားညာဘုရားဉာဏ်လို့ဆိုတာမိမိခန္ဓာကိုယ်ရဲ့မှာတယ်မဟုတ်ဘူးတောင်းရင်ကိုယ်ဆက်ပတ်ကြည့်လိုက်လို့လေသက်ရှိပါတော်ဟာဒီတော့တောင်းရင်းကြီးအကုန်လုံးဖြစ်နေတာတလုံးကလုံးကြောက်ဆိုတာအဲ့လိုဖြစ်လာတဲ့ဉာဏ်ကြီးပြနော်အဲ့တော့ဖြန့်ကျက်ပြီးတော့လည်းကြည့်ကြပါဒီတဲ့နေရာမှာအနိစ္စမလွတ်ပါစေနဲ့အနိစ္စမလွတ်ပါစေနဲ့ဒီစိတ်ကတိစာတော်ဘုရားကြီးကစကားတစ်ခွန်းပြောတိုင်းအနိစ္စမလွတ်စေနဲ့ဘုရားဘုရားအလုံးမတန်ဆက်သားဖို့ကောင်းပါလေစိတ်ကလေးတစ်ချက်ဖြစ်တိုင်းစကားလေးတစ်လုံးပြောတိုင်းနားထောင်နိုင်အနိစ္စမလွတ်ပါစေနဲ့ဟုတ်ပါဗျာဒါကိုဒီကြည့်ပြီးတော့မလွတ်တန်ရှိမှနိုင်တယ်ညာတွေကကြာသွားတာမဟုတ်ပါဘူးဗျာတိုးတိုးလာနေပါလေဘုရားကြီးတို့ယောဂီတွေဘုရားကြီးတို့ယောဂီတွေဘုရားပြရတဲ့အချိန်မှဆိုတော့တာဝရင်ကတက်ပြီးဘုရားတွေပူကြဒီဒီမှာရှိတဲ့ဘုရားတွေပူကြအိန္ဒိယဒီလိုအားလုံးကဗမာအလောင်းတော်ရဲ့ဝလဲတော်ရှိဒုက္ခရှိပြီးဒီမှာကကျုံပြောနဲ့နော်တရားကမရှိသေးဘူးအစ်စ်ခံရတာအချင်းလက်တို့ပြောကြတာစကားမပြောရနဲ့ဆိုတာကိုမနေနိုင်ဘူးပြောရတာဘုရားဉာဏ်အာရိနောဉာဏ်မေဂိတာဉာဏ်ဒီဉာဏ်ရတဲ့သဘောလေးပါဗျာအနိကောတော့လည်းပဲဘာပေါ်ရဖြစ်ပါလေဘုရားဉာဏ်ကအဖြစ်ဒီလိုရှိတာဒီလိုဆက်နေတာဖြစ်တော်ကြီးတွေရောက်နေတာ။ဒါပြနောက်ဆုံးမှာထားလို့လေဘုရားကြည့်ရတယ်။မလဓမ္မသင်္ခါရအပမဒိနသံပါဒိသာဒီကပြောနေတခွန်းနဲ့နောက်ဆုံးအရေးကြီးလို့မှာထားခဲ့တဲ့စကားဘုရားကြီးခြေသားရှိတဲ့လူတွေဘုန်းကြီးအပေါင်းကြီးသင်္ခါရယုတ်မှတရားတို့ဒီလိုရဓမ္မပြည့်စည်ကုန်ဆုံးချုပ်ကြောက်ခြင်းသဘောရှိကြပေကုန်
阿婆马对那么没有的，我就这样心。阿婆马对那不是在唱的这样心，但把这啥努力的，但那么心里没压力，那比人的，喏，这还是老改的。这还是对的，没有对的呢，对呢，特别对呢，对的，而且这个是不是？对啊，当初的我啦，我非常就要你的，有点没有想的一样。哎呀，如果那个话，这个强大的经济了，当然他当我们的不呀，啊，没有不这种的要你。有强大的，把你当我的事情最大一家。这个要我的当我是的建立性的，啊，在西亚法律，喏，啊，是这地家，搞到那个就新的木工队了嘛，看，这个手机那个这个文化法律就强大，那强大呀法律，当今欧美数，然后呢，数一个建立一下，建立喏，了解欧美头啊，了解欧美看吧。当今欧美出，这个怎么说？你看那个有其他的人没呀？其他的特别的人没呀？没什么特别的人没去，什么讲的来都是嘛当然没去，啊，别的就把那培养呢，在口中呀没说呀呀，在那个心。呀，没啥子的，人都要当的也就是要当的，那看到那不话题啦，哎呀，你看，刚拿来的这么些用的啊的，说的啊的，弄的啊的，噼里啪啦，啊的没完呢。哎呀，你喏，因为我不要没两样这个，今年的呀，在那有种马的中国人现在龙头的抓的。这也跟马的地方的公民拿了这样喏，那么人们也懂得是阿龙人拿吧的，这个就是这样的。原来的地方的长大的世界最公民，不怕的下来看下呀的，就是欧派头啊，还是这样的心理喏，干嘛我？第六大的系列对，第六大的系列的干嘛哦？东亚的东亚啦，阿东亚的东亚啦，阿东亚的东亚啦，说的，都到去看到我呀的，你把大我，喏，有的阿龙我来着，他不发家的呀的呀，喏，没有说你下来你ပြော的了，他不发家的啦，喏，我来你家，我发大我。他的老奥嘛，有那人了，设计了，公布了，看下来，有下来，我来你家，啊，这个呀，人家都不一样喏，啊，这个就马人家都是最少有的，对，而且那不那黑啥，阿贝那不发对那多，我那不拉多话对那，我老多那个的，我看那个一点都不一样喏。把我们这个工作的啦，这边的多少的都没有这错过呢，这真正的见的啦，你要的呀，那平安呀嘛，就是啊，你呀，平安呀，要的就是啊，你呀的，哎呀，别他，你哪里人很多的，然后啊，这个呀，咱啊，你比如在那边的生意单位要没，生意单要给卡了多，然后安尼的，打到你就打到你呀，你嘛就打，然后不是这样的讲话的。哎，你看没这个多不要，这样的不要，没大些属于说没大的文化比较喏，啊，这生活方式的呀，没大的文化来考多，各种大的文化来考多，啊，这没说的，没说完啊，理解的，我讲这个来的这样，咱要看到要，这北南这当然这北南要，那啊东西南要，哎，你要这个，俺这西当然变生了。养生那都是嘛，你们这那说不要过农民的，晓得吗？医生那都医生，医生啊，啊你呀，看你这样，家里的，喏，你这那说不要，啊你适当那嘛不呢？啊你这样那说不要本地的呢，为什么这个嘛？你老呢，这个这个，这个你经济我们，我这个是吧？都没得这看，那平安年这个是吧？你讲这个你，
ဒေါသကြီးရင်မိကြောင့်ပြည့်တယ်နော်အဲ့ဒါကြောင့်ရှိတယ်ပေါ့နော်အဲ့တော့မိကြောင့်ပြည့်ရင်အပတ္တရဘုံအောက်အကုန်လုံးဒီလောကလုံးအကုန်လုံးပြည့်မှာမိကြောင့်ဒါကြီးကတုတ်တုံမျိုးအကုန်လုံးဘာမှမရှိလို့ကြာကြသွားတယ်အဲ့ဒီမှာပတ္တရာဝိသအာပိနာသုဘကုဏတော်ရေဖက်တဲ့ကောင်ဆိုသူ့ကုဏဘုံကနေပြီးတော့ဓမ္မဘုံကနေပြီးတော့အောက်နတ်ဘုံတွေဒီဘုံတွေငရေဘုံတွေဘာမှမရှိတော့အကုန်လုံးတခါတည်းရေတဲ့မြုပ်ကုန်ရေပြင်းပြီးဖြစ်သွားရေဖက်တဲ့ကောင်အဲ့ဒီမှာပတ္တရာဝိသအာပိနာသုဘကုဏတော်ဝိဟဖလတော်ဝါဒိနာအေဝရောကောဝိနာတတိဟိုဝိဟဘုံရဲ့အောက်မှာရှိတဲ့ဘုံကြီးဓမ္မဘုံကြီးနတ်ဘုံကြီးလူဘုံကြီးရေဘုံကြီးအားလုံးတခါတည်းရေမြချမ်းကြီးတိုက်ပြီးတော့အကုန်လုံးဝန်းပြောက်ဖြစ်သွားမှာဒါကြီးပြအောင်မယ်အဲ့တော့ဒီတရားတွေကိုကလမ်းဆုံးအောင်အံ့တော်မှမှတ်နိုင်ရင်အဲ့ဒီအပြည့်ကြီးတွေပြီးတဲ့ဆိုးတဲ့အပြည့်ကြီးတွေတွေ့ရအောင်မယ်ကိုယ်ကလေးကတာမညာလေးအင်းလေးနော်တွေ့ရတဲ့အပြည့်ဆိုတာခုတွေ့ရတဲ့ကြောက်စရာအင်းလေးပဲရှိသေးတယ်အံ့တော်အောင်မှလိုက်ဆံလို့ရှိရင်အဲ့ဒီအပြည့်ကြီးတွေတွေ့ရမယ်တော့တတ္တပုရိယတုံများစွာဘုရားဟောတော်မူတယ်နေ90ဖက်တယ်တဲ့မိလောင်တဲ့ကဘာအဲ့တော့ကဘာပြတ်ပုံမြတ်စွာဘုရားဟောတော်မူတဲ့တရားကြီးအရိယာပုဂ္ဂိုလ်များမှာကဘာရင်ဆိုင်မှာမဟုတ်ဘူးတဲ့အမတန်ဆန်းကျယ်တယ်အမတန်လည်းကြောက်စရာကောင်းတယ်ဥဒုရှင်တွေဟောလို့ကြောက်မှာမဟုတ်ဘူးတဲ့တကယ်ကြောက်မှာမဟုတ်ဘူးနော်အရိယာများရတာပြီးတော့နော်ဆရာပြဟောတဲ့တတ္တတူရိယာနေ90ဖြစ်တဲ့သောစက်ကဝိတိသောကဘာကြီးအဆင့်ဆင့်ပြီးလာတယ်နော်တာဝတ္တထာယဝိဝတ္တဝိဝတ္တထာယစက်ကဝိတိတုတ်တယ်နော်အက္ခညသောနော်ဒါကဘာပြစ်ထားတယ်ကဘာပြတာနေစက်တုတ်တုတ်တန်ဖြစ်ပါလေအဲ့တော့ဒါကြီးအကျိုးပြောရင်တော့ဖြစ်ရင်အချိန်မရှိပါဘူးအဲ့တော့ကတ္တပမြတ်စွာဘုရားအရိမိလေးရမြတ်စွာဘုရားပြတ်ပေါ်ပြီးတဲ့နောက်40ကဘာရောက်ရင်ဒီကဘာကြီးပြည့်လိမ့်မယ်မီးလောင်တဲ့ကဘာမီးကြောင့်ပြည့်တဲ့ကဘာဆိုရင်နောက်ကနေကစင်းထွက်တဲ့ခေါင်းတော့ဒီမှန်လို့စိုက်ပြလို့မရတော့ဒီမှန်လို့စိုက်ပြလို့မရတော့ဘူးဆိုရင်အပြည့်အစုံတွေကိုမှီခိုရတဲ့သတ္တဝါတွေအားလုံးပြေကြရတယ်နေကစင်းထွက်စိုက်ပြလို့ဖြစ်နောက်ကနေစင်းထွက်လာတယ်ဒီနာနဲ့စိုက်ပြလို့မရဘူးဒီနာမိကိုလည်းတတ်တော်ရီအားလုံးဒီကဘာပေါ်မှာမရှိတော့ဘူးနေတဲ့စင်းထွက်စိုက်ပြကျိဒီထွက်မြင်နေ3ရွယ်မြည်ပြီးနေစင်းထွက်တဲ့အခါတော့မြင်နေတဲ့မှာချောင်းနေတဲ့မှာကန်ထဲမှာရှိတဲ့ရေဒီအကုန်လုံးခန့်ချက်ကုန်ပြီးပတ်ကြားတွေအဲ့ကုန်ပြီးဒီထွက်မြင်နေ3ရွယ်မြည်ပြီးနေ3စင်းထွက်တဲ့အခါတော့မြည်ကြီးနားပဲတော့မြင်နေ900ဒီကြီးနာတော့မြင်နေ900ဒီကြီးတွေထဲမှာရှိတဲ့ခင်္ဃာယမုနာတော့အစရှိတဲ့ဒီကြီးတွေထဲမှာရှိတဲ့ရေတွေလည်းဒီ3စင်းထွက်တဲ့အခါတော့မရှိတော့ဘူးနော်3တယ်မြကြီးအိုင်ကြီးလေးစင်အိုင်ကြီးခေါ်တယ်ဘုမို့တောင်တွေမှာရှိတဲ့အိုင်ကြီးခေါ်တယ်နဲ့လေလေးစင်းထွက်တဲ့အခါတော့ရေတွေရဲ့အစလုံးစီးဆင်းရဖြစ်တဲ့အိုင်ကြီးတွေနော်အဲ့ဒီအိုင်ကြီးခေါ်တယ်နဲ့ရေတွေလည်းအကုန်လုံး6ခန်းသွားပြီအိုင်ကြီးလေးစင်း5စင်းသမောဒီကလာမှာဆိုရင်လူနေရေနေတဲ့ရေတွေကပုံများတယ်အဲ့ဒါသမုဒ္ဒရာပဲအဲ့ဒီသမုဒ္ဒရာထဲမှာရှိတဲ့ရေလည်းနေ5စင်းထွက်တဲ့အခါမှာအလုံး6ခန်းပြီးတော့ပတ်ကြားတွေအဲ့ကုန်ပြီးကျူပွဲကုန်ပြီး5စင်းသမော6ထုတ်ခိုးပြေနေ6စင်းထွက်တဲ့အခါတော့တလောကလုံးဒီညီကြီးကပတ်ပြားပြီးပြီးတော့အခိုးတွေတက်တူးထလာတယ်နေစင်းထွက်ဆိုင်ပြည့်ပြည့်နှစ်ထွက်မြင့်လေသုံးတယ်ညီကြီးအိုင်ကြီးလေးစင်50တမော6ထုတ်ခိုးပြေခေါ်မြင့်လူလောင်ဒီနေ့ဒီ6စင်းတဲ့ဆိုတလောကလုံးတစ်ကမ္ဘာလုံးဒီမြေကြီးမှာပတ်ကြားတွေအဲ့ပြီးတော့အခိုးတွေတက်လူထားပြီးလူတွေမရှိတော့ဘူးတတ္တဝါတွေမရှိတော့ဘူးအဲ့ဒီချိန်မှာဘယ်တတ္တဝါမှနေလို့မရတော့ဘူးအဲ့ဒါလည်းရတဲ့တတ္တဝါကဒိဋ္ဌာန်ဖြစ်တယ်ဒိဋ္ဌာန်ဖြစ်တဲ့တတ္တဝါကဒိဋ္ဌာန်လေးကဒိဋ္ဌာန်ဖြစ်တယ်ဒိဋ္ဌာန်ကြီးကလူဖြစ်တယ်လူကနေပြီးတော့ဆင့်ရနတ်ဖြစ်တယ်လောကပါဠိကနတ်တိကနတ်တိကဘောရောကိုလောကကြီးဖြစ်စီတော့မယ်
မောင်တို့တရားဒီကိုရှင်တရားဒီမိစ္ဆာတရားဒီထားကြချင်းချင်းဆိုင်တဲ့ကူညီကြနော်အဲ့ဒါလို့နှိုးဆော်တဲ့အခါတော့တတိတံဝေကရပြီးတော့မိစ္ဆာတရားဒီထားလာကြတယ်ကိုရှင်ဒုက္ခတွေဖြူပြီးလာကြတယ်အဲ့တော့ငရေသားတွေကတိဋ္ဌာန်လေးတွေတိဋ္ဌာန်လေးတွေကတိဋ္ဌာန်ကြီးဖြစ်တိဋ္ဌာန်ကြီးကနေလူဖြစ်လူညာကဖြစ်လူညာကအတိညာရှိတဲ့လူဖြစ်အဲ့ဒီမှာမိစ္ဆာတရားကုဏတရားတွေထားပြီးတော့နောက်ဆုံးဇံနေရတာဇံဆိုတဲ့တရားဟာအဆဖို့ဘူးနော်ကဘာကြီးအားလုံးဖြစ်တဲ့အခါတော့မဖြစ်တဲ့ဘုံတတ္တဝါတွေအားလုံးစံပင်နေရပြီးတော့အဲ့ဒီဘုံကိုဖွင့်ရတာနော်ဖွင့်ရတာမိစ္ဆာဒိဋ္ဌိအယူမှားတဲ့ပုဂ္ဂိုလ်တွေမပါဘူးအမေတဖေတယဟန္တာအရိဝါဒအရိယာတွေမတော်တွေပြောတဲ့ပုဂ္ဂိုလ်တွေရှုပ်ချတဲ့ပုဂ္ဂိုလ်တွေအဲ့ဒါမှခံရရင်သူတို့ကပြီးတာမျိုးမျိုးရှိတယ်နော်အဲ့လိုဆိုရှိတယ်အဲ့ဒါရုပ်ကြီးချင်းချင်းစကားမဝင်ရရင်လည်းအရာထဲမှာဈေးထဲမှာကြီးတဲ့မရွေးတဲ့ရိပ်သာမှာကြီးတဲ့မရွေးကအလုံးကြီးတွေအဝိဘောဓကဖြစ်တတ်တယ်သူကဗျာပိုလျှောက်နေတာလည်းကသူငယ်လည်းမမြင်မဲနဲ့ဘာလို့ပြောကြဆိုရင်ဟောပြမှားတတ်တယ်အဲ့ဒါဗျာရှိတရားမတူးလို့ဘူးလားနော်အဲ့ဒီပုဂ္ဂိုလ်ကြီးဟာကဘာဖြစ်တော်လဲပဲတတိယမှာခံရတယ်အဲ့ဒီဇာလရပြီးတော့ဒီမှာဘုံသွားကြဒီခွန်ဆင်းထက်နော်ဆိုပြီး6ထက်ခိုးဖြစ်ခွန်နဲ့မီလောင်ကဘာပြောင်းပြီးရုပ်ရောင်ပြီးငါမကျင်းဘူးနော်6ထက်ခိုးဖြစ်ခွန်နဲ့မီလောင်ဒီခွန်ဆင်းတဲ့ကောင်တော့အကလုံးတစ်ပါးလုံးတစ်လောကလုံးစိတ်ကြလာတစ်ခုလုံးမိတွေလောင်သွားတာခွန်နဲ့မီလောင်ကဘာပြောင်းပြီးရုပ်ရောင်သူငါမကျင်းဘူးတတ္တဝါရှိလို့ဘာမှမရှိတော့ဘူးအဲ့ဒီဖြစ်တဲ့အပြည့်ကြီးရောက်အောင်ပါဗျာဒါတွေကိုကဟန်ကိုအောင်မမှတ်နိုင်ဘူးနော်ဘုရားတော်ကတွေ့တယ်ဆရာတော်တမကောင်းနဲ့တွေ့တာမိတ်ကောင်းဆူကောင်းနဲ့တွေ့ကြနော်ဒီနေရာတွေမှာပြင်းလက်မှပြောလဲမှာနော်အဲ့ဒါပြင်းလာလို့မမှတ်လို့အခုမှတ်ရင်ဘုရားညာဘုရားညာပါရင်လည်းနေပြည်တော်ညာရောက်သွားတတ်တယ်ပြင်းပါလေကွာလို့မမှတ်ဖို့လို့ရင်တစ်သက်လုံးတစ်ပါးတစ်ပါးနေရာလုံးပြင်းနေရမှာဗျအဲ့ဒီဒုက္ခတွေကလွတ်မှာမဟုတ်ဘူးပြင်းဆိုရင်ဆရာသားကြီးကပြင်းလို့ရှိရင်မှတ်တာမှတ်လို့မပြင်းတဲ့နေရာရောက်နေမယ်နော်အဲ့တော့အဲ့ဒီပြင်းစရာကောင်းတဲ့နေရာကအထုတ်ပြင်းတဲ့နေရာဒီနေရာရောက်လို့ရှိရင်ဝိဒါကဖက်ပြီးတာပဲနော်ဖက်ပြီးတာဖက်ပြီးတာဝိဒါကမာသူဝိဒါထဲမှာယောဂီတယောက်ပြင်းတော့လို့နော်ပြင်းလို့မှတ်နေရတယ်မမှတ်လို့ရှိရင်အဟုတ်ပြင်းသွားတာတရားပြင်းလို့ပဲနဲ့တကယ်ပြင်းဖြစ်သွားတာအဲ့တော့မှတ်နေရတယ်ပြင်းတယ်မှတ်နေရတယ်ပြောလို့မှတ်နေရတယ်အဲ့တော့မာသူဝိဒါထဲမှာမနဲ့စောစောကြီးလူတွေမသိအောင်သူများမလို့ခင်အဲ့ဒီလေးလေးပြင်ပြီးတော့ထွက်ချသွားတာ3 နာရီလောက်4 နာရီလောက်ထွက်တာတော့ဘယ်သူမှမကြည့်ဘူးပြောဘူးကားလေးမှာသွားထိုင်ဆောက်နေတာနော်ကားမတိုင်မှာအဲ့ဒီလေးပြင်ခုတ်ထိုင်ပြီးတော့စောက်နေတာသူကတရားကားဖစကားလို့ဆိုတဲ့အချိန်မှမဟုတ်ဘယ်3 နာရီ4 နာရီ5 နာရီဆိုတာကားမလာသေးဘူးအဲဒီတော့မှတ်တိုင်းမှာအဲ့ဒီလေးပြင်ခုတ်ထိုင်ပြီးတော့တရားကမှတ်လို့လည်းမရမမှတ်ဖက်နေလို့လည်းမဖြစ်မှတ်ပြန်တော့လည်းပြင်းရမယ်ညမှာပြင်းတယ်ကြောက်စရာကောင်းတဲ့နာမှာကြောက်စရာကောင်းတဲ့နေရာမှာကြောက်တယ်နော်အဲ့တော့မှတ်ရင်နဲ့တဏှာရောက်ရှိတော့အဲ့ဒီလေးပြညာကလွန်သွားရောလွန်တော့တော့မှအမြဲတမ်းသူရဲ့အိဋ္ဌပဲအဲ့ဒီညာအဲ့ဒီရဲ့အိဋ္ဌပဲသင်္ခါရတရားပဲဝရတာမှာသင်္ခါရပဲအဲ့တော့အဲ့ဒီညာလွန်သွားတဲ့ခါကျသူကလူကောင်းဖြစ်သွားပြီမှတ်လို့ကောင်းလိုက်တာဆိုပြီးတော့အဲ့ဒီရှက်ကုန်းစကနဲ့ငါရှေ့ပြန်မလားနောက်ဆုတ်ပါမလားစဉ်းစားတာပေါ့ဒီတို့က4 နာရီလောက်ရှိသေးတယ်ကားတွေကလည်းမလာသေးဘူး9 နာရီ10 နာရီမှကားတွေကထွက်ကြတာအဲ့တော့အထုပ်ကလေးပြန်ခံပြီးတော့ဖြစ်ပါဘူးလေငါနေရာကပုံကြည့်ကြည့်ပေါ့ရိတ်တာတဲ့ဝင်လာဘယ်သူမှအဲ့ရကမထားပြီးတော့အတော်ပဲသူ့နေရာလေးဒီအမှားလေးသွားပြီးတော့ခြိုင်ပြီးတော့တရားဆက်မှတ်နေတယ်နော်အထုပ်ပြင်နဲ့ညာနေရောက်တော့မယ်ရှိမှတော့တရားရည်နာရီပြမှလည်းရောက်တတ်တယ်တတိယတို့ပေါ့နော်IMC ဆိုတဲ့ဆရာကြီးကဘယ်လိုတာမှာအနောက်တိုင်းကပါမခါကြီးလာအားထုတ်တယ်သူတို့လျှောက်ကြပါလို့ဗျာအဲ့တော့သူကဒီဉာဏ်ရောက်လာတဲ့အခါတော့ထွက်ပြေးလို့သူပြင်တော့တာတို့ကတိုင်းလေးခတ်ထားတော့ဝယ်လို့နဲ့ထွက်ပြေးလို့မရအဲ့တော့သူအိမ်လေးကြီးဟင်းတဲ့ကြီးအကုန်လုံးတခါလဲခလေးလေးရောက်ဓမ္မဝါစာဆိုရယ်နော်ယောဂီကြီးလျှောက်တဲ့ခလေးလေးရောက်သူဟိုဟာဒီဟာတွေ့ပြီးတော့အပိုင်သိမ်းနေတာလားသိမ်းနေတာတော့မင်းကတိုင်းရဲ့ဘုဖက်ကနေကွာလူသားလူလာရှင်းနေတယ်ငါဒီကအိတ်လေးကိုပြစ်ချထားရင်မင်းကောက်သိမ်းတာငါဟင်းတဲ့ကိုသိမ်းတာအဲ့လိုလေးနဲ့
ထွက်ပြေးလို့ကြောင်လို့ဒါကြတဲ့ဆရာကြီးနဲ့မိလာလို့ဗျာဘာမှမဟုတ်ဘူးဘာသာဘယ်လိုလုပ်ပါလဲနော်ဒီမှာအဲ့ဒါသူဘာပြုပြတယ်နဲ့အမှန်တော့ခါတော့ကျွန်တော်ဘယ်လိုမှမှတ်လို့မရလို့ဒါပြင်းတော့ကကျွန်တော်ဉာဏ်လေးလည်းကြာကုန်ပြီတမာတိကြီးကိုကျဲကုန်ပြီပေါ့ဗျာဆောင်းဆောင်းကပြောပြီးဒီလိုဖြစ်တာအမှားတော့မကျဲပါဘူးတမာတိကြီးကောင်းနေလို့မှဉာဏ်လေးလည်းတိုးတိုးလာနေတာပါအဲ့တော့ပရစာတိခံပြီးတော့တော်ရလာလို့နေတာနောက်ရက်ကိုကြားနေမှာတရက်ပဲတာအဲ့ဒီမျိုးတမန်တွေပဲတာအဲ့ဒီမျိုးလွန်သွားတာအဲ့ဒီတော့နောက်နေ့ရောက်တဲ့ခါကျဆရာကြီးကိုကြည့်စီတယ်လို့ဒီလိုပြီးတော့လာတရားကြီးလည်းပြီးဆုံးအောင်ဖတ်တရားကြီးလည်းကောင်းတယ်ပြန်သွားတဲ့ခါကျဆရာကြီးလေဆရာကြီးကျွန်တော်ဘယ်လိုလုပ်ထားလဲနော်ကျွန်တော်ဟာတော်တော်ဆိုလို့ရှိရင်ဒီတော့တချို့ကမကြည့်နိုင်ဘူးဘာမှအားမရဘူးကိုယ့်ကိုယ်လည်းမကြည့်နိုင်ဘူးလောကကြီးရဲ့အဆင့်ပြောင်းကျွန်တော်မနေနိုင်ဘူးကျွန်တော်ကလူကြီးဆိုတော့အဲဒီကောင်တွေအကုန်လုံးဟောက်လာဟိန်းလိုက်ဟောက်လိုက်နဲ့လူငယ်တွေလည်းကြောက်နေကြတာပဲခုတော့ကျွန်တော်ဟောက်ချင်တဲ့စိတ်ကြီးလည်းမရှိတော့ဘူးတဲ့အကုန်လုံးကမေတ္တာကုနာတွေနဲ့အကုန်လုံးဆက်ဆံတတ်လာတယ်ကျွန်တော်စိတ်ကြီးဆရာကြီးဘယ်လိုပြစားလိုက်တယ်ပေါ့လေသူကအဲ့လိုစာကြီးတယ်ကျွန်တော်ဘာမှမပြစားရပါလားတကယ်တော့ခမရစိတ်ကခမရကိုပြင်သွားတာပဲစဉ်းစားကြည့်ပါလို့ဆိုတော့သူကတတ္တုတွေကိုရဖိုင်းလို့ရတဲ့ပုဂ္ဂိုလ်နော်စင်ကြယ်အောင်လုပ်ရတဲ့ပုဂ္ဂိုလ်တိတ်တဲ့အခါတော့တတ္တုတွေမှာဆေးထည့်လိုက်ပြန်ချက်လိုက်တိုင်းတာတဲ့ပုရိယာတိုင်းတာလိုက်ကြီးလို့စင်ပြီလားမစင်ဘူးလားအဲ့ဒါတိုင်းတာရတဲ့အလုပ်မှာပရပစာကြီးကပါမောက္ခကြီးအဲ့တော့အဲ့ဒီပါမောက္ခကြီးဆိုတော့သူကအဲ့ဒီသူလုပ်တဲ့အလုပ်နဲ့နှိုင်းယှဉ်ပြီးတော့သူသဘောပေါက်သွားတယ်နော်အဲ့ဒါမြတ်စွာဘုရားတရားဟောတဲ့အခါပြေသမားကိုသိနေဆက်တဲ့ဟောရတာနဲ့ဟောတယ်တောင်းလူတွေသမားကိုတောင်းလို့ဟောရတာနဲ့ဆက်တာသူနားလေတဲ့စကားတော့သူနားလေတဲ့အလုပ်သဘောနဲ့နော်အဲ့လိုပေါ်တာဗျာအဲ့တော့ဆရာကြီးကပရမစာကြီးကသူ့ကိုသဘောပေါက်သွားတတ္တုကိုဆင်အောင်တစ်ဆင်ကျေတဲ့နေရာမှာနော်ရွှေမိုက်ထုတ်တယ်ပေါ့နော်ဒေသကြီးတွေရင်ထွက်တာဂလက်လေးထွက်တာနောက်ဂဲသေးလေးတွေထွက်တာမကြီးကြီးလောက်ထွက်တာနော်မုံမျိုးကြီးလောက်ထွက်တာအဲ့လိုထွက်တာတော့ရွှေကြီးတယ်ဖိုင်နော်တန့်ရှင်ကြတယ်လို့ရဲကြီးတို့ကဂဲလုံးကြီးတွေထွက်သွားပြီဒေသကြီးတွေထွက်သွားပြီပလာစားတွေအတူစားတွေကုန်ထွက်သွားပြီကြီးတွေဆိုရင်ကုန်ဆင်းလာပြီကြနော်ကျိုးစားမှတ်ကြပါတော့ဆရာကြီးကထိုက်ကြည့်တယ်တော့ဆရာကြီးပြူစားတာမဟုတ်ဘူးဆရာကြီးလှုပ်လိုက်တာမဟုတ်ဘူးကျွန်တော်ရှုမှတ်နေတဲ့တရားကိုကကျွန်တော်ကိုဒီလိုချမ်းသာတဲ့ဘဝကြောင်းပြီးတယ်ဆိုတာကျွန်တော်အလုပ်ဖြစ်တဲ့နော်တန်တတ်တုတွေကိုစင်ကြယ်အောင်လုပ်ရတဲ့အလုပ်ကပဲကျွန်တော်ကိုသိသိကြလိုက်ကျွန်တော်သဘောပေါက်ပါပြီဆရာကြီးနော်အမှန်တော့ပါလားအဲ့တော့ဒီဉာဏ်လေးမှာတစ်ဆက်ဖြစ်တဲ့အတွက်ကျိုးစားပြီးတော့ရှုမှတ်ပွားများခြင်းအဖြစ်ဒီဘဝမှားထွင်းတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့ကိုဖြစ်ကြပါစေသာဓုသာဓုသာဓုရာဇဝလတိကျော်ကိုရဲ့ရာဇဝလတိကျော်ကိုရဲ့1365ခုနေကင်းပိုင်းသုတရားထိုင်ပြီးတော့တရားနဲ့ယန္နာမြတ်သုံးပါးပူဇော်တဲ့ဝဲပေါ်နော်အမှန်တန်ကြီးမျိုးစရာကောင်းပါလေအမှန်တန်ကြီးမျိုးစရာကောင်းတယ်မြတ်တဲ့ပုဂ္ဂိုလ်များဘုဒ္ဓရတဲ့ပုဂ္ဂိုလ်ဉာဏ်တရားတရားတွေဖြစ်ကြရစုပေါင်းပြီးယောဂီတွေတက်တဲ့တရားတော်မှာရှိမှနေတယ်အနာယီပုံနာကြားလို့ကြာမှန်းလို့ဒီနေရာတွေကမိမိမခံစားဘူးသေးတဲ့အပိဉာဏ်တွေခန္ဓာကိုယ်မှာဖြစ်ပွားနေတာလေကြောက်စရာကောင်းတာတွေလန့်စရာကောင်းတာတွေယုံစရာကောင်းတာတွေစိတ်နဲ့စရာကောင်းတာတွေဘဝရဲ့အပြည့်အနာစာတွေတခါတည်းအကုန်လုံးပေါ်တော့တာပါပဲဒီငါညာဘေးရညာအာဒီဘေးရညာအာဒီနဝညာဘေးညာဘေးရညာအာဒီနဝညာတိုးစလုံးလည်းပဲစက်တိုက်ထင်တတ်ပါတယ်ဒါပေမဲ့ဒီညာလေးကသဘောအတူတူပါပဲတစ်မျိုးနှစ်မျိုးထင်ရင်လည်းပဲဒါဒီညာလေးပြည့်စုံတယ်လို့ခေါ်ရပါတယ်နော်အမှန်ကြီးစရာကောင်းပါတယ်ဒီနေ့ဆိုရင်လည်းဒီကယောဂီဥပ္ပံဥအောင်ပန်းရေဝံကြီးဥအောင်တုံးနဲ့အတူပေါ့နော်ယောဂီဥအောင်ပန်းဆံဃာတခန်းဆောင်းနာအခန်းတခန်းသူကန်းထားဆံလိုက်ကြည့်ရဒီနေ့ဆိုရင်ယောဂီဥအောင်ပန်းရဲ့
nhìn nhận mà nhà sẽ để ít tên suy đồ tiền đấy ta biết để hình suy như bao nhiêu nó Amara dura nhà tự động nó cũng có sử dụng mà như vậy nên xong rồi radio đi chụp qua ra vì áo sa lúc đấy tôi cũng nhà lấy yogi đi ở chú sa sa đi đi cao mình sử dụng mình này tôi ngày ra thà đi rồi đó suy rồi đó nhà hắn đó nhanh rồi đó nhanh rồi đó phiêu khen rồi luôn tôi mà món nào cũng lên nó cái yogi đi ra cao nhà đấy rồi tôi gọi là điều ra đó những người đi ăn mà này đã những người đi học theo điều ra một những người này thích sao để tôi đi mình nhà rồi chúng tôi nói thì thêm mà đi vào công trình ta lúc bỏ ra là cũng tôi đi tu ra là nó là vấn đề gì đó mà cái này xong là cái tên số đồ này tu vào đây về những cái thà đó là đó ấy cái điều này ông mà không có lấy đi vào giờ đi rồi tu ra này nó là điဖြစ်သွားတယ်là vấn đề gì đó màဒီကနေ့ဘုရားညာတို့ရညာလေးရောက်လာတော့နော်တရားညာနော်ဒီလိုတရားညာမို့လားဆရာဥပ္ပယအာဒီနောဝညာရောက်လာပြီနော်အာဒီနောဝညာဆိုတာလဲဒါပါပဲခန္ဓာသေးရဲ့အဖြစ်တွေပါအဖြစ်တွေကြီးတဲ့အာဒီနောဝဆိုတာအဖြစ်နော်အဖြစ်ဆိုတာကုသိုလ်ကောင်းတယ်အကုသိုလ်မကောင်းဘူးအပြည့်အကုသိုလ်အပြည့်ဒီလိုမဟုတ်ဘူးအပြည့်ဆိုတာအနာစာတွေပြောတာဘာမှတကူလုံးရစရာမရှိအနာစာတွေကြီးတွေပဲမုန်းစရာတွေကြီးတွေပဲကြောက်စရာတွေကြီးတွေပဲအဲ့ဒါအာဒီနောဝခေါ်ပါတယ်နော်အာဒီနောဝညာအာဒီအပြည့်တွေကြီးတွေညာတဲ့ညာနော်အရညာကစပြီးတော့အကောင်းကြီးတစ်ခုမှမရှိပါလားတပြည့်တည်းပြည့်နေတာပါလားနော်ဘယ်ဘင်္ဂညာနော်ဘင်္ဂညာတပြည့်တည်းပြည့်နေတာပါလားဘယ်ညာကလည်းဘေးတွေတစ်ခုပြီးတစ်ခုစိုက်နေတာပါလားငါတို့မှာဘေးတွေစိုက်နေတယ်ကတ်စိုက်နေတယ်ယောဂီတိုင်းဒီလိုဟုတ်ဘူးလားဗျာနော်ကတ်စိုက်နေတာဗျာနော်ဦးနာဆွမ်းရှားထားပွားသဘောကိုယ်တုံတန်ဃာဘေးငါဗျာလူရွာဖြစ်တတ်လားဝေဘေးကြီးလာတော့မယ်ဗျာနော်နာရဘေးကြီးလာတော့မယ်သိရတယ်ဘယ်သူမှမထုနိုင်မထနိုင်ရွှေရှိဒါရှိဖြစ်တော့နော်ဘယ်သူမှမကယ်နိုင်ဘူးအိရတယ်ဒီလူက9နဲ့6နဲ့လူဟန်းဖြတ်တယ်ဆိုတာတချို့လူငါးနဲ့ထားကြတယ်လူငါးကခရီးမဆိုင်တော့ကျိုးကြီးရည်ပြီးတော့နော်အဲ့မှာအနာရီဖြစ်အရေးကြီးกว่าအနာရီဖြစ်လောက်ပြီးကြနော်ဘလောက်ချစ်တဲ့လူဖြစ်ဖြစ်အဲ့လို9နဲ့6နဲ့10နဲ့9နဲ့အဲ့ဒါလိုယောဂါကြီးနာတာရှိကြီးဖြစ်တော့ဘယ်သူမှဒုက္ခမခံနိုင်ရဘူးဗျာနာတဲ့ဘေးကြီးနော်အဲ့ဒီတော့လူငါတွေနဲ့လောက်ကြလူငါတွေကတောင်းကြည့်အောင်မဆောင်ရွက်နိုင်တော့နော်ဒုက္ခမခံနိုင်တော့အဲ့ဒီလိုမချိမဆန်ဒီခန္ဓာကိုယ်ကြီးချစ်လာတဲ့ခန္ဓာကိုယ်ကြီးစွန့်ပြစ်သွားတာအဲ့ဒါတနေ့တွေ့မှာဗျာနော်ဒီနေ့အေးရဲ့အခါနာတဲ့အခါပြီးတော့ဒုက္ခခန္ဓာကအစာရည်စာခါရှားပါတဲ့အခါဒီကဘာမှာနော်ဒီလိုကြီးရတယ်နော်ဒုက္ခခန္ဓာကကြီးဆိုင်နေတယ်နောက်ပြီးတော့ကပုံထတယ်အဲ့ဒီခါမျိုးမှာတရားအထုတ်လို့မရဘူးသိတ်ဦးလာရင်သိတ်နာလာရင်အစာရည်စာရှားပါလို့ဒုက္ခခန္ဓာကကြီးဆိုင်လာရင်နော်ကပုံတွေထရင်တန်ဃာတွေချင်းချင်းခိုင်းကြကြရင်တရားအထုတ်လို့မရဘူးဗျဦးနာဆွမ်းရှားထာပွားသဘောကွယ်တုံတန်ကဒီငါဗျာအလူရွာရောက်တတ်လားဒီမရောက်ခင်ယခုပင်တော်ဝင်ငါပြင့်မှာဒီဝိဒါပုစားတဲ့ဘုကြီးကြီးဉာဏ်လာလားငါတန်လာမကြရောက်ခင်တရားကိုငါဥအောင်အားထုတ်မှာပဲเนาะဒီလိုဟုတ်ပြဗျာအားထုတ်ရမယ်အဲ့ဒီဘုကြီးတွေကလည်းနှစ်ယောက်ဆက်ကောင်းတာ66ပါးသောဥပါဒေ32ပါးသောကံကြမ္မာကြဆောင်နေဆိုရင်သူ့နိုင်ငံမှာကြောက်စာတွေနဲ့နေရာအနှံ့နော်32ပါးသောကံကြမ္မာတွေရှင်မယံကအပြစ်ဖြစ်တဲ့အပြစ်ရှိတဲ့လူတွေဘယ်လိုနှိမ့်ဆက်တဲ့ဥပဒေချိုးပေါက်တဲ့လူဘယ်လိုလက်သေးတွေခွာတဲ့အရေးတွေခွာပြီးတော့နော်32ပါးသောကံကြမ္မာဆိုတာအဲ့ဒါဆိုတာနှိမ့်ဆက်ပြီး32မျိုးကိုအရေးတွေခွာတယ်အုံနောက်တွေခွာတယ်နော်လက်တွေဖြတ်တယ်ခြေထောက်တွေဖြတ်တယ်ဗိုက်တွေခွဲတယ်နော်32ပါးသောကံကြမ္မာတန်ခါမှာဒါကြီးကျုံနေပြီဗျာနော်
တန်ရမှာကျုံနေတယ်ဗျာဒီကံမာရီဥပဒေတွေနော်ဥပဒေဆိုတာရုပ်ကြီးကြောက်လာတဲ့ဘေးတွေကတ်တာဒီပေါ့နော်တလောက SARS တို့အဲဒီဒုက္ခမျိုးတွေနော်အသက်ရှူကျပ်တဲ့ယောဂ SARS ယောဂနောက်ဒီဆေးမရှိတဲ့ AIDS ယောဂနော်ဒီနေ့ကဘာမှလည်းဒီဘေးကြီးတွေဆိုင်နေတာငတ်မတ်တဲ့ဘေးကြီးတွေတထတရကနော်လက်တဲ့ဘေးကြီးတွေယောဂီတွေမှာတတ်ဆိုင်နေတာဗျာနော်ဝိုးလိုက်ရုံနဲ့ဟုတ်တတ်ဆိုင်နေတာဗျာနော်ကြာကြမင်းကြီးကအဲ့ဒီလိုအမိန့်တော်ပြန်နေတိုင်းပြည်ကြီးသားကြီးနော်မလွန်ကျူးအောင်ကြောက်သွားအောင်ကြောက်တာထဲမှာထည့်ရတာ32ပါးတော့ကံကြမ်းမှာရှင်လျင်ကြီးကတွင်းသေးတယ်ပြင်းမှုကျူးလို့ရင်တွင်းသေးတယ်ဆိုတဲ့ဘေးတွေဒါတွေဆိုပြီးတော့ပြင်းမှုမကျူးလို့အောင်မကျူးလို့အောင်နော်အဲ့လိုပြင်းရတာဗျာခုကမှလည်းမင်းတော်ကြောင်းချphysical ကြောင်းချနော်စိတ်တွေတခါတော့ဒီအောင်ချောင်ချဖြစ်သွားအောင်ခန္ဓာကိုယ်ကြီးလေးပဲတခါတည်းနဲ့ဒါပေါ့နော်နော်တတိယနဲ့ဖြစ်စီသွားအောင်သုံးလို့မရအောင်နော် physical ကြောချ mental ကြောချအဲ့ဒီပြင်းတွေကဝိုင်းနေတာဗျာနော်ဗျာညာမင်းဖေးရေးဖေးကြည့်လို့ဖေးကဆေးရည်လို့ကဲဆိုင်နေနော်မကဝေဆရာတော်ဘုရားကြီးမင်္ဂလာဆရာတော်ဘုရားကြီးကမိလောင်တဲ့ဖေးကြီးရေသွန်းတဲ့ဖေးကြီးနော်ဒီဖေးကြီးဖေးဒီပြက်ဖေးကဆေးရည်တည်းကဲဆိုင်နေခုယောဂီတွေဘုရားညာပင်ညာအာရိဘောညာနေရှိတဲ့အခါတော့ရေတိုင်းကြီးတစ်ခါတော့ဖြစ်စီရတာပြီးလို့မရအောင်ရေတိုင်းကြီးတဲ့ပြည့်ဝင်သွားတယ်ပြည့်ဝင်သွားတယ်လို့ခံစားရတယ်တရားလုံးတဲ့နေလုံးမိတွေခုံးခုံးတောက်ပြီးတော့ခန္ဓာကိုယ်တစ်ခုလုံးမိတွေခုံးခုံးတောက်ပြီးတော့မိသေးကြီးတော့မရှိမလားခံစားရတယ်လို့အဲ့ဒါလိုအသိဉာဏ်တွေလည်းဒီမှာပေါ်တတ်တယ်အာရိဘောညာမရနိုင်မှာနော်ပေါ်တတ်တယ်မိမိလောင်လာသလိုရေကြလာသလိုနော်ဒီကနေ့တွေဖြူစင်ပြည့်စက်လာသလိုအနာယောဂပိဋိတွေပြည့်စက်လာသလိုဒုက္ခလနာယောဂနော်အာယမရိကြတဲ့ယောဂစုလေးနဲ့ညောင်းလေးနဲ့ထိုးသလိုတန်ခါတော်ယောဂတော်ခန္ဓာတော်တိုးလေးစအကုန်လုံးဒီမှာသုံးပေါ်တာတို့တော့တမ္မတနာဉာဏ်လုံးကဝေဒနာတွေပုံစံတော့ဒီမှာညာနာစာကမပေါ်တော့ဘူးပေါ်ပြန်ရင်လည်းပဲကာမကတဉာဏ်လုံးကတော့နော်အစလည်းဆိုဒီလိုကောက်ချက်ပြီးပေါ်ဒီအချက်တိုင်းဉာဏ်နဲ့ခါတော့နော်ဝေဒနာနဲလာတယ်နဲလာတဲ့ပြင်ယောဂီကရှုမှတ်တဲ့အာသမားတွေအာရုံကောင်းလာတဲ့အခါတော့တပိုင်းစီတစ်ပြတ်စီတစ်ကန်းစီတစ်ကန်းစီပတ်နော်အဲ့လိုပြတ်ထွက်လာဝိညာဉ်နဲ့နာစာကမပေါ်တော့အဲ့တော့ဘယ်လိုအာယုန်တွေဘယ်လိုနမိတ်တွေဘယ်လိုခံစားချက်တွေပေါ်ပေါ်ယောဂီကအနိစ္စလုံးဝတဲ့တရားတွေပါလားညာလို့လာရင်ပြီးအဲ့လိုအပြည့်နဲ့လိုက်နော်မိသေးရေသေးဒီပြေဖေးကဆေးတည်းကျန်တယ်ဒီကျန်တယ်ဒီကြိုပါတဲ့ဟာနော်ဒီဘုရားကြီးမြန်မာနိုင်ငံဒီလောက်တဲ့ဘုရားကြီးနော်ဘိုးလောရတဲ့ဆလီကနေကဆိုရင်ရပ်ပြင်တစ်ပြင်နော်မိလောင်လိုက်တာရရမရှိတော့မလုံးလို့ကြီးနော်မိသေးရေသေးဒီပြေဖေးကအဲ့ဒီဘုရားကြီးကျုံတဲ့ကဆေးတည်းကူလာနေကူတော့မိကဲနေတယ်ကြာနော်ဥပိနာပိသိချင်းဘုရားဒီဖေးကလုံးကြီးမှာကဥနာကိုပြည့်တော့နော်ဥပိနာပိသိချင်းဘုရားဒီဖေးသုံးပါးလုံးကြီးမှာကတာနဲ့အမိဖြစ်တော်မူလေဝိစီအောင်တွင်ရင်ခွင်တင်လေသက်သက်ရင်းတိုင်းမကဲနိုင်ဘူးဒီသာသမီတွေတော့ဖြစ်ဖြစ်နော်ဒီဖေးတော့လည်းပြီးတော့ဒီမတောင်းတဲ့အခါကိုဝါဘာနေဖြစ်နေတဲ့အခါလက်ဆက်မှာပူထားပြီးတော့ကိုယ်လက်ထဲမှာပဲဒီကလေးကအသက်ပြောက်သွားတယ်မိဘတွေကဘယ်လိုမှပြီးလို့ဒီဝိညာဉ်ကိုမခံနိုင်ဘူးအဲ့ဒီကလေးဒီမျိုးလေးပြေးသွားတာလည်းဘယ်လိုမှနော်အစားထိုးပြီးတော့ကူလို့မရဘူးအမေမိဘတွေမကောင်းတော့လေဒီလိုပဲတေဝဘာနေမကောင်းတဲ့ကအနာကနေစောင့်ကြည့်နေကြရဒီမတော့နိုင်တော့ပိုက်ကလေးနဲ့နောက်ဂုံးလေးနဲ့ယူပေါင်းလေးချပေးရနော်ဥပိနာရိကြည်ခြင်းဘေးဤဘေးသုံးပါးလွန်ကြီးမှာကသားနဲ့အမိဖြစ်တော်မူလေမျက်စိအောက်တွင်ရင်ခွင်တင်လျက်
သက်သက်ရေးတိုင်မတည်နိုင်ဘူးလက်မှန်ချတာနေရစွာရှင်လက်မှန်ချပြီးနေရတာရဘယ်သူကမှကဲနိုင်ဘူးရနော်အတ္တဒီပါပိတ်ကိုဝိညာဏကဓမ္မတရဏကိုယ်ကိုယ်ရာအာဟုကြကိုယ်ကိုယ်ကြကြတရားကိုယ်ရာအာဟုကြတရားမှဓမ္မကိုယ်ကိုယ်ရာအာထာယမရှိဓမ္မောမေတရဏအညာနတ္တိဒီမှာပေါ်ရကြနော်တရားရဲ့အကျိုးပြုပေါ်ရကြနော်အေးမိမိကိုယ်ကိုကြကြတရားသိမှုဆိုတရားကိုယ်ရာအာဟုကြပြုကြအတ္တဒီပါပိဋကဝေဝိရထဓမ္မဒီပါအတ္တတရဏအနညာတရဏဘယ်ဘုရားကဘယ်စီဝါကဘယ်တတ်ဒီဖေဖေရင်းအိဖေရင်း